ဖက်ကငါရဲ့ဝါသနာတစ်ဖက်ကငါတွေဝမ်းစားအလုံးရဲ့ချီနေလို့ဆုံးဖြတ်ရမယ်တကယ်ကိုသိကြစွာတစ်ဖက်ကငါတွေချင်နာတစ်ဖက်မှာငါရဲ့တိတ်ခါအလုံးစုံတင်ခံလို့ဆုံးဖြတ်တော့မယ်တကယ်ကိုသိချမှာ